အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တင်ပြမှာကတော့ wifi ကိုသုံးနေတဲ့ wifi သုံးနေတဲ့လို့အရာများပြီးတော့လိုက်မကောင်းဘူးဆိုရင်ဘယ်လိုလုပ်ရမလဲဘယ်လိုတခြားလူတွေကိုဘယ်လိုရမလဲဆိုတာတင်ပြရမှာဖြစ်ပါခင်ဗျာဒီလိုလုပ်ဖို့ဒီ wifi router လေးကို Play Store ထဲကနေ download ပြီးပါ Play Store ထဲ download ပြီးသွားပြီဆိုရင် wifi router ကိုဖွင့်အဲ့လိုဖွင့်လိုက်လို့ရှိရင် detail သုံးစွဲသူတွေပေါ်မှာဖြစ်ပါတယ်အဲ့ဒီမှာကို wifi လိုဘယ်နှယောက်သုံးလဲပြီးတော့ဒီမှာ router setting ထဲကိုဝင်လိုက်ရင်ဖြည့်ရမယ့်စာပေါ်မှာပဲအဲ့ဒါ wifi စစ်ရဲ့နောက်ကျောင်းမှာရှိပါတယ်ကျွန်တော်တို့ router setting ထဲရောက်တာနဲ့ဒီထဲမှာ security setting ကိုနှိပ်ရမှာပြီးတော့ညာဘက်တောင်က filter ms ဆိုတဲ့ဟာ ms filter ဆိုတဲ့ဟာကိုနှိပ်လိုက်ရင် backlist button လေးနဲ့စာလာမှာပါအဲ့ new ထဲကနေကိုမသိတဲ့ device တွေကို select လုပ်ပြီးတော့ block လုပ်ရပါလေnew ထဲကနေကိုမသိတဲ့ device ကျွန်တော်ဆိုရင်ဒီမှာဒီတစ်ခုကိုမသိဘူးအဲ့ဒါကြောင့် add new လုပ်ပြီးသွားလို့ရှိရင် apply လုပ်လိုက်ရင်ဒီသုံးစွဲနေတဲ့ဖုန်းကတော့ wifi သုံးလို့ရတော့မှာမဟုတ်ပါဘူးပြီးတော့ကျွန်တော်ဒီ block ထားတဲ့ဟာကိုပြန်ဖြုတ်စေချင်ရင်ဒီဟာမှန်ချက်ကလေးကိုပြလိုက်ပြီးတော့တောင်းကနေ delete လုပ်လိုက်ရင်အဲ့ဒါပြန်သုံးလို့ရတော့မှာဖြစ်ပါတယ်အခုလိုကြည့်ရှုပြီးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်ကျွန်တော် channel ရဲ့ subscribe button ကိုနှိပ်ပြီးတော့အားပေးကြပါ